အားလုံးပဲမင်္ဂလာပါဂုံစင် event ဖြစ်တဲ့ promo diamond event လေးကိုကျွန်တော်တနေ့900အတုံးယူပြီးတော့စိန်ဖြည့်နေတာတကယ်လက်တွေ့အတုံးချရမှာဖြစ်ပါတယ်အဲ့တော့ဒီနေ့တော့17လ10ရက်2022ပေါ့နော်အဲ့တော့ဒါအမှတ်တရဗီဒီယိုလေးဖြစ်ပါတယ်ပထမဆုံးကျွန်တော်ဒီ diamond စုရတဲ့ရွေးချက်ကတော့ကျွန်တော်စာပါ epic skin လေးရချင်တော့ promo diamond ကိုကျွန်တော်ကြိုးစားပြီးလှုပ်ထားရတယ်ပေါ့နော်ဒါကြောင့်မို့ shop ထဲကိုတွားလိုက်တယ်ပြီးတော့ရင်တော့ကျွန်တော်က hero မဝယ်ဘူး skin ဝယ်မှာဖြစ်တဲ့အတွက် skin ထဲတွားလိုက်တယ်အဲ့တော့ဒီမှာလိုချင်တဲ့ skin တွေအများကြီးရွေးချယ်ခွင့်ရှိရပေါ့နော်စိန်တဒုံးတော့တုံးရမယ်ပေါ့အဲ့တော့ကိုယ့်ရဲ့ promo diamond နဲ့ဒီစိန်တဒုံးတွေနဲ့ပေါင်းအောင်ပါပေါ့နော်ပထမဆုံးကိုလိုချင်တဲ့ skin မျိုးစားရှာလိုက်ပေါ့နော်လူကြီးမင်းတို့ကမှာတန်လူချင်တာလား accession လူချင်တာလားကျွန်တော်ကတော့စာပါဝယ်ဖို့ဆုံးဖြတ်ထားဖြစ်တဲ့အတွက် accession နဲ့တွားလိုက်တယ်ပေါ့နော်အလွယ်လေးပြီးတော့ရင်စာပါကိုကျွန်တော်ထောက်လိုက်တယ်ဒါပဲသွားကိုလိုချင်တဲ့ epic skin ကိုတွားကြည့်လိုက်တော့ကျွန်တော်အေးဆေးဆေးဝယ်လို့ရပါတယ်ဒါကြောင့်ကျွန်တော်ဒီ page ချီမယ်ဆိုတဲ့အကောင်လေးနှိပ်လိုက်တယ်ပြီးတော့ဒီ use diamond ဆိုတာလေးကျွန်တော် set နှိပ်လိုက်တယ်ပြီးတော့ဒီမှာကျွန်တော်ရဲ့ promo diamond 683တုံးပါမယ်ပြီးစိန်တတုံးတုံးပါမယ်ပေါ့နော် okay လားတော့ okay လို့ပြောလိုက်တယ်နှိပ်လိုက်တယ်ပေါ့နော်ဒါဆိုကျွန်တော်ကတော့ server epic skin ပိုင်ဆိုင်တော့ပါပြီဒီ server epic skin ရဖို့ကျွန်တော်တနေ့ diamond ဖြည့်တာတွေတွက်ကြည့်လိုက်မယ်ဆိုရင်3500 4000လောက်တော့ကျပါတယ်တနေ့နဲ့နေ့မတူပါဘောနော်တူပေးတဲ့ mission တွေလောက်ရတယ်ဒီ promo diamond ရဖို့အတွက်ကိုဒါမဲ့လည်းတန်ပါတယ်လေဒီခုဒီ skin လေးရ right ဆိုတော့အရန်ကိုတန်ပါတယ်ပျော်လဲပျော်ပါတယ်အဲ့တော့ကျွန်တော်ပြန်ထွက်လိုက်ပြီးတော့ဒီ shop ထဲကိုပဲပြန်လာတယ်ဗောနော်ပြီးတော့ဒီ skin ထဲကိုပဲပြန်လာတယ်ပြီးတော့ရင်ခုများပြတဲ့လမ်းကြောင်းကိုထိလိုက်ပါပြီးရင် obtain ကိုရွေးချယ်လိုက်ပါအဲ့ဒါတော့မိမိ skin ဘလောက်ပိုင်ဆိုင်ထားလဲတွေ့မြင်ရမယ့်နေရာလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ပိုင်ဆိုင်ထားတဲ့မြ skin တွေမြင်ရတဲ့နေရာဖြစ်ပါတယ်အဲ့တော့ခုကျွန်တော်ဒီ server skin လေးကိုပြန်ပြီးတော့ပြန်ပြပေးတာဖြစ်ပါတယ် tomorrow channel ကနေလူကြီးမင်းတို့ကိုနောက်ထပ်ဗီဒီယိုတွေအများကြီးနဲ့တင်ဆက်တော့ပါဦးမယ်ကျွန်တော်တော့အစီအစဉ်တင်ဆက်သူကိုမျိုးဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်